ရောင်းနေတာ အဲ့ဒါမှတေချာကြည့် အမီးရောပေါ်ပေါ်နေတော့ ပေါ်တော့ငါတို့ကပေါ်တော့လုံးနေ ဟုတ်ခုနက ဆရာပေါ်လာမှာမလား ခုနမွေးရသေးတယ်ရေးသားလိုက်တော့ရေးမွေးဆိုတော့ခုနကနော်မွေးခုနကတော့ fight ရေးတက်ပါမွေးလည်းမင်းမဆောင်းရှောက်ဟုတ်ရ သေးသေးလို့မရ ဟိုတခါတော့ကျတော့တောက်ဟိုမင်းနဲ့တော့လည်းမတောက်